ဒုက္ခတော့ဒါဟာအာဏာသိမ်းထားတာပဲကွာကမ္ဘာကလည်းအတိမတ်မပြူဒုက္ခလည်းအတိမတ်မပြူလို့ဖြေကြပါတယ်အတိတ်ဖွဲ့စည်းထားတဲ့လက်ရှိရွေးကောက်ပွဲကော်မရှင်အသေးအပေါ်ပါတီရဲ့သဘောထားဆက်လက်မေးမြန်းရာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးစိုးလီကပြောကြားပါတယ်အတိတ်ဖွဲ့စည်းထားတဲ့လက်ရှိရွေးကောက်ပွဲကော်မရှင်ကဖေဖော်ဝါရီလ၂၆ရက်နေ့မှာနိုင်ငံရေးပါတီရင်းနဲ့ပထမဆုံးအကြိမ်ည